မင်္ဂလာပါဒီနေ့ရပါလဲဆိုလို့ရှိရင် episode 7.2 ဒီ chapter မှာပြီးသေးလို့ဒီနေ့ကဘာပိုင်းလဲဆိုလို့ရှိရင်ဒါ risk management ပိုင်းဖြစ်သွားပြီเนาะအရှိမ strategy အကြောင်းပြောခဲ့တယ် risk management ကပိုပြီးအရေးကြီးတယ်เนาะအကယ်၍ကမ္ဘာအကောင်းဆုံး strategy နဲ့ trading လုပ်နေပေမဲ့ကိုယ့်ဘက်က risk management ကောင်းကောင်းမလုပ်တတ်ဘူး position sizing ကောင်းကောင်းမလုပ်တတ်ဘူးဆိုလို့ရှိရင်ဒီထက်စခါးစားပိုကောင်းတဲ့ trading system နဲ့ trade လုပ်လဲရေရှည်မှာကျွန်တော်တို့အမြတ်မရနိုင်ဘူးtrading system တစ်ခုမှာ strategy အရေးကြီးတယ်ခုနအရှိမပြောခဲ့တယ်20 moving average အထက်ဆိုလို့ရှိရင်ဝယ်မယ်ဘယ်ချိန်ကျရင်ပြန်ရောင်းမယ်စသည်ဖြင့်เนาะအဲ့ဒါက is a trading strategy ဘယ်ချိန်ဝယ်မလဲဘယ်ချိန်ပြန်ရောင်းမလဲကျွန်တော်ဘယ်လောက်ဖို့ဝယ်မလဲเนาะစသည်ဖြင့်အဲ့ဒါကြောင့် risk management နဲ့ဆိုင်သွားတယ်เนาะအဲ့တော့ how much do you bet on each trade trade တစ်ခုဝင်တော့မယ်ဆိုလို့ရှိရင်ဘယ်လောက်ဖို့ဝယ်မယ်ဘယ်လောက်ဖို့ရောင်းမယ်ဒီကလည်းအရင်ရေးကြည့်တယ် trading strategy တက်ပို့ပြီးရေးကြည့်တယ်เนาะTotal risk management starts with the measurement of daily market volatility. နေ့စဉ်ဒီ market မှာဈေးအတက်အကျဘယ်လောက်ဖြစ်နေလဲအဲ့ဒါရဲ့ measurement အတိုင်းအတာကိုအရင်ဆုံးသိဖို့လိုအပ်တယ် Turtles were taught to measure volatility in terms of daily ranges. Not daily เนาะနေ့စဉ်ဘယ်လောက် range မှာပြေးနေလဲဆိုတာကိုသိဖို့လိုတယ်ထားပါတော့ဟိုနေ့ကပြောရတယ် Microsoft ကshare တစ်စောင်ဒေါ်လာ50မှာ trade လုပ်နေတယ်အဲ့ဒီအမြင့်ဆုံးကဒေါ်လာ$55အနိမ့်ဆုံးက$45ဆိုလို့ရှိရင်သူ့ရဲ့ daily range ကဘယ်လောက်လဲ is $10 right daily range ကိုသူကဘာနဲ့သတ်မှတ်လဲဆို nickname n နဲ့သတ်မှတ်တယ် n နော် nickname n နဲ့သတ်မှတ်တယ် also known as the ATR average true range လို့လည်းကျွန်တော်သိတယ် ATR ဆိုအောက်မှာပြောပြအဲ့တော့အဲ့ n ကိုတွက်ချက်ဖို့အတွက်ဒါတွေပြောပြထားတယ်ကျွန်တော်ဒါတွေတော့ကျွန်တော်မပြောပြဘာဖြစ်လို့လဲဆိုတော့ဒီတက်ပိုကောင်းတဲ့နည်းတွေအောက်မှာရှိတယ်နော်ပြီးတော့ဒီနေ့ခေတ်ကြီးမှာ software တွေမှာ ATR ဆိုတာရိုက်ထည့်လိုက်လို့ရှိရင်ဘယ်နည်းစာသူချက်ချင်းပေါ်လာရှိတယ်အဲ့တော့ကြောင့်အသေးစိတ်ကြာရောမပြောတော့ဘူး You can determine the average true range for any stock or futures or contract နော်ဘယ်ဟာပဲဖြစ်ဖြစ်ကျွန်တော်သူ့ရဲ့ ATR ကိုကျွန်တော်တွက်လို့ရတယ်ဘယ်လိုတွက်မလဲ Simply take the last 15 true ranges လွန်ခဲ့တဲ့15ခုနော် true range 15ခုကိုပေါင်းပြီး15နဲ့စားဟုတ်တယ်နော်အဲ့ဒါဆိုလို့ရှိရင်သူ့ရဲ့ average true range ကိုရမယ် repeat each day နော်နေ့စဉ်သူတို့ခေတ်တော့အဲ့လိုလုပ်ခဲ့ရတယ်ဒါပေမဲ့ကျွန်တော်ဒီနေ့ခေတ်ကြီးမှာလုပ်စရာမလိုတော့ဘူး ATR ဒီမှာသူက last 15 true range ဆိုပါ ATR မှာsoftware ထဲမှာ15လို့ရိုက်ထည့်လိုက်လို့ရှိရင် software ကသူတွက်ချက်ပြီးတော့အောက်မှာ plot လုပ်ပေးထားပြီးသားနော်အဲ့တော့ဒီရတယ်မလို့ကျွန်တော်တွက်ချက်စရာမလိုတော့Okay ဒီမှာဆိုလို့ရှိရင်သူ ATR calculation ကိုပြောပြထားတယ်ဒီမှာ high နဲ့ sorry ဒီမှာမပြထားအောက်ကဟောက်ကြည့်သူရဲ့ high သူရဲ့ low နှုတ်လိုက် ATR ရမယ်23 sorry this is high right okay 15နော် a true range ကဘယ်လိုလဲ8 so on and so forth လို့ရှိတယ်တွက်စရာမလိုဘူးเนาะဒါဒီစာအုပ်ထဲမှာရေးပြထားလို့ကျွန်တော်ပြောပြတာတွက်စရာမလိုဘူး software download လုပ်လို့ရှိရင်အထက်မှာ average true range ATR ဆိုတာပါပြီးသားကြည့်လို့ရတာဒါလေးကိုကြည့်ကြ if n for con ပြောင်းအတွက်တဲ့ n ကဒီမှာအပြဟိုဗာလဲသူရဲ့ ATR ဘယ်လောက်ရှိမလဲဆိုတော့7 cent เนาะ n လို့လည်းခေါ်တာเนาะ7 cent ဆိုလို့ရှိရင်တဲ့ and the market was up 5.27 cent and က7 cent ဒါပေမဲ့ market ကဘယ်လောက်တက်သွားလဲ5.27 cent တက်သွားတယ်ဆိုလို့ရှိရင်သူတို့ဒီဘယ်လိုပြောကြလဲ market was up 3/4 of an n 3ပုံ4ပုံတက်သွားတယ်လို့ပြောတယ်နော် con ရဲ့ n က7 cent ဒါပေမဲ့ဒီနေ့တရက်ထဲမှာ market ဘယ်လောက်တက်သွားလဲ5.25 ဒါဆိုလို့ရှိရင်3/4 of an n တက်တယ်လို့ပြောတယ်သူတို့ရဲ့ jargon so n is the volatility measurement and ကရေးကြည့်တယ်သူတို့အတွက် and a useful rule of thumb to classify how far a market is trended နော် market က trend ဖြစ်သွားလို့ရှိရင်ဒီနေ့တော့ဒေါ်လာ50တက်သွားတယ်ဒေါ်လာ100တက်သွားတယ်ဒေါ်လာ2000တက်သွားတယ်မပြောဘူးသူတို့ဘာလဲပြောလဲဒီနေ့တော့n ရဲ့3ပုံ4ပုံ3ပုံတက်သွားတယ်ဒီနေ့တော့ n ရဲ့2ဆတက်သွားတယ်စသဖြင့်သူတို့အမြဲတမ်းတက်တော့ဒီ n နဲ့ပဲစကားပြောတယ် when we put a bet ကျွန်တော်တို့ရောင်းမလုပ်လို့ရှိရင် we never said I'm putting on $1,000 ငါဒီနေ့ငါတော့1000ထည့်လိုက်ပြီဘယ်တော့မပြောသူတို့ဒီဘယ်လိုသင်ကြားခံရလဲဆိုလို့ရှိရင် in terms of n နဲ့ပဲစကားပြောငါဒီနေ့ပတ်စံဘယ်လောက်ထည့်ထားလဲငါဒီနေ့ငါ half n ထည့်ထားတယ် half n ထည့်ထားတယ်နော်ဒီလိုပဲပြောကြတာ market ကတော့ဟလာ n ရဲ့4ပုံ3ပုံတက်သွားပြီ n ရဲ့5ပုံ2ပုံတက်သွားပြီဆိုအမြဲတမ်း n in terms of n နဲ့ပဲပြောတယ်ဘာဖြစ်လို့ဆိုတော့
ကိန်းကနည်းမပြော we were taught that way because for most people if you start I've got 34 millions in bonds on and the concept of money gets to the lizard brain and they start saying oh my god နော်တချို့သူတွေဘာလို့ n နဲ့စကားမပြောဘဲနဲ့နော်ငါကတော့ bond မှာငါ34သန်းမှုငါဝယ်ထားတယ်လို့ပြောလို့ရှိရင်သူ့ခေါင်းထဲမှာ n နဲ့စကားမပြောတော့ဒေါ်လာကိန်းကနန်းပကတိတန်မိုးကြီးနဲ့ပြောနေပြီဆိုလို့ရှိရင်ဟာငါရှုံးလို့ရှိရင်34သန်းအောင်ရှုံးမှာစသည်ဖြင့်အဲ့ဒီလိုအတွေးတွေဝင်လာလို့ရှိရင်ဘာဖြစ်လဲ lizard brain နော် get into the lizard brain ခေါင်းထဲမှာအဲ့လိုအတွေးတွေဝင်လာလို့မကောင်းဘူးအဲ့ဒီအကျင့်ကိုပယ်ပြအောင်လို့ကျွန်တော်တို့ဒီ risk ကိုသတ်မှတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ n နဲ့ပဲသတ်မှတ်တယ်ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ရဲ့ risk ကိုကျွန်တော် r နဲ့သတ်မှတ်တယ်နော်ဒီစာအုပ်ထဲမှာတော့ဒါ Richard Dennis တို့က n နဲ့သတ်မှတ်တယ် 1n is 1% 2n is 2% နော်အဲ့တော့သူတို့ဘာပြောလဲ how much did the market move today ဒီနေ့ market ဘယ်လောက်ရွေ့ရှားသွားလဲ it didn't move 31 ticks in the bond နော်အဲ့တော့31 ticks move ဖြစ်သွားတယ်ဆိုလို့ရှိရင်သူတို့ဒီဘယ်လိုပြော31 ticks ဆိုမပြောအောင်ဘယ်လိုပြောရမလဲ it moves 1 and 1 quarter of n 1 and တပုံနဲ့ 1.25 ပေါ့နော် 1.25 of n ရွေ့ရှားသွားတယ်ဒီလိုပဲပြောရအောင်ဒီနေ့တော့ tick ပေါင်း30ခုရွေ့သွားတယ်ဘယ်နဲ့ဒေါ်လာရွေ့သွားတယ်စသဖြင့်လုံးဝမပြောကြဘူးသူတို့ဘယ်လိုပြောဒီနေ့ဘယ်လောက်ပြောရလဲဆိုလို့ရှိရင် in terms of n နဲ့ပဲပြောတယ်သူတို့ bet လုပ်တယ် position ထည့်တယ်အဝယ်ရောက်လို့ position ထည့်တယ်ဆိုလို့ရှိရင်ဘာနဲ့ပဲပြောလဲ in terms of n နဲ့ပဲပြောတယ် n ကပါလဲပြောပြီးသား it is the daily volatility နော်အမ ATR အကြောင်းနည်းနည်းပြောပြမယ်နော် ATR ဆိုဒီအောက်ကဟာက ATR နော်ဟိုမှာဈေးတွေကျနေတယ်ဘယ်လိုဈေးတွေတက်သွားတယ်ဖြစ်ကျလာပြီအောက်မှာသူ့ရဲ့ ATR အများကြီးရှိနေတယ်ကျွန်တော်တို့ဒီနေ့စဉ်အချိန်တိုင်းမှာဒီနေ့ဒီဘယ်လောက် ATR ရှိတယ်လဲသို့မဟုတ်ဘယ်လောက် N ရှိတယ်လဲအမြဲတမ်းတွက်ချက်လို့ရတယ် Okay အဲ့တော့သူတို့ N အကြောင်းနားလည်သွားပြီဆိုလို့ရှိရင် the turtles were instructed about how much to bet N သိပြီဆိုလို့ရှိရင်ဘယ်လောက်ဖို့အဝယ်ရောင်းလုပ်မလဲဘယ်လောက်ဖို့လောင်းမလဲနော်သူတို့ဒီမှာ bet နဲ့ပြောတယ်နော် down ကစားနဲ့စင်အောင်လို့သူတို့ဒီမှာစာရေးစရာပြထားThey bet a fixed 2% of the capital on hand on each trade ဒါကျွန်တော်နဲ့အတူတူပဲเนาะသူရဲ့ risk နဲ့ကျွန်တော် risk နဲ့အတူတူပဲသူတို့ဘယ်လောက် bet လုပ်လဲ trade တစ်ခုဝင်မယ်ဆိုလို့ရှိရင်သူ 2% risk လုပ်တယ်ထားအောင်ဒေါ်လာတစ်သိန်းရှိတယ်ဆိုလို့ရှိရင် trade တစ်ခုဝင်မယ် they would bet လောင်းမယ်သို့မဟုတ် risk ယူမယ်ဘယ်လောက် risk ယူမလဲ 2%ဒေါ်လာတစ်သိန်းရဲ့ 2% ဆိုတော့ဒေါ်လာ2000ပေါ့ each trade အကယ်၍ဒီ trade ရှုံးခဲ့သည်ရှိတော့ဒေါ်လာ2000ရှုံးမယ်နော်ဒါမဲ့သူတို့ဒေါ်လာ2000လို့ပြောမလားမပြောဘူးသူတို့ 2n ရှုံးမယ်လို့ပြောတယ်ကြည့်လိုက် sorry 2n မဟုတ်ခဏနော် each 2% bet of the equity was called a unit အဲ့ 2%ကို 1 unit လို့ခေါ်တယ်သူတို့ a unit was jargon that they used every day to measure risk နော်ဒေါ်လာတစ်သိန်း 2%ဒေါ်လာ2000အဲ့ဒီဒေါ်လာ2000ကိုအဲ့ဒီ every 2% ကိုသူတို့ဘာလို့ခေါ်လဲ unit လို့ခေါ်တယ်အကယ်ရှုံးသွားခဲ့တဲ့ရှိသူဒီနေ့ဘယ်လောက်ရှုံးလဲဒီနေ့ဘယ်လောက်ရှုံးသွားလဲဆိုရင်ငါဒီနေ့1 unit ရှုံးတယ်ဒေါ်လာ2000ရှုံးခဲ့တယ်သူတို့မပြောဒေါ်လာ2000လို့ပြောလိုက်ဟာငါဒီနေ့ငါ iPhone တစ်လုံးရှုံးတယ်ငါ iPhone တစ်လုံးရှုံးတယ်ဆိုတော့ခေါင်းထဲမှာအတွေးတွေရောက်လာမှာစိုးလို့သူတို့ဘယ်လိုသင်ပေးထားလဲ trader တယောက်အနေနဲ့ professional trader တယောက်အနေနဲ့ဘာနဲ့ပဲတွေးရမလဲ n နဲ့ပဲတွေးရမှာကျွန်တော်နဲ့တိတ်မကွာပါဘူးသူတို့က n နဲ့တွေးကျွန်တော် r နဲ့တွေး in terms of r ငါဒီနေ့2r ရှုံးတယ် 1r ရှုံးတယ်စသဖြင့်ငါဒီနေ့ 4r မြတ်တယ် 3r မြတ်တယ်စသဖြင့်ဒီလိုမျိုးပဲတွေးရတယ်နော်အရင်ရေးကြည့်တယ်ဒါ They had unit limits on any market sector and unit limits on total portfolio. Market sector တစ်ခုမှာ trade လုပ်ဖို့သူတို့အတွက် unit limit ရှိတယ် risk limit ရှိတယ်လို့ပြောတာ total portfolio ကြီးတစ်ခုလုံးမှာလည်းသူတို့မှာ limit ရှိတယ်အဲ့တော့အဲ့ဒီ unit ကပါလဲ fluctuate so that every day the turtles know how many contracts to have based on how much money they had in the account. အဲ့ဒီ unit ကအများ fluctuate ဖြစ်တယ်နေ့တိုင်းမှာပြီးတော့ turtles တွေကလည်းနေ့စဉ်နဲ့မြအချိန်တိုင်းမှာသူတို့ account ထဲမှာ trading account ထဲမှာပတ်စံဘယ်လောက်ရှိနေလဲဆိုတော့သူတို့သိရမယ်အဲ့ဒီလိုသိမှသူတို့ဘယ်လောက် contract တွေဘယ်အချိန်မှာအယောင်းဝယ်လုပ်လို့ရမယ်သူတို့အသိနေမှာပေါ့နော်ဒီမှာကြည့်take your account whatever size it is multiply by 2%ဒေါ်လာတစ်သိန်းဆိုလို့ရှိရင် 2% ဒေါ်လာ2000 It is always better to bet a small amount initially on any trade in case you are wrong which can easily be greater than 50% of the time Yeah, you know, it is always better to bet a small amount initially on any trade in case you are wrong. အကောင်းဆုံးကဘာလဲဆိုလို့ရှိရင်တဲ့ကို့မှာဒေါ်လာ3000ရှိလို့ရှိရင်10% တွေ 20% တွေ bet မလုပ်ပါနဲ့
small percentage လေးလုပ်ဘယ်လောက်လဲ for example 2% bet လုပ်ပါတဲ့ အကယ်၍မှားခဲ့လို့ရှိခဲ့ရှင်အကယ်၍ trade ကဆိုကြတော့ဝယ်လိုက်တယ်ဒါပေမဲ့ဈေးကမတက်ပဲဈေးကျသွားတယ်ဆိုလို့ရှိရင်ရှုံးခဲ့လို့ရှိရင်ဘယ်လောက်ပဲရှုံးလဲ 2% ပဲရှုံးတယ် in case you are wrong မင်းမှားခဲ့သည်ရှိတော့နောက်ထပ် trade တစ်ခုဝင်လို့ရအောင်မှာတဲ့ in case you are wrong which can easily be greater than 50% of the time ပြောချင်တဲ့သဘောကသူတို့ရဲ့ trading system ရဲ့ win rate က less than 50% မှာရှိတယ်ထားပါတော့ which can in case you are wrong မင်း wrong ဖြစ်တဲ့ position ကတဲ့ can be greater than 60% or maybe can be greater than 50% or maybe 60% မဖြစ်နိုင်ဘူး you are wrong ဆိုတော့60 losses ဖြစ် trade ပေါက်အခု100လောက်အခု60လောက်ကရှုံးတယ်အခု40လောက်ပဲနိုင်တာမဖြစ်နိုင်တော့ဖြစ်နိုင်တာ trade ပေါက်အခု100လောက်တယ်အခု80လောက်ရှုံးတယ်အခု30လောက်ပဲနိုင် this is the reality ဒါအမှန်တရားပဲ total trading strategy ကဘာဖြစ်လဲဆိုတော့သူတို့ရဲ့ win rate ကအရင်နဲ့အဲ့တော့ကိုကနေ့စဉ်နဲ့အမြဲ trade လုပ်လို့ရှိရင်တော်တော်များများရှုံးနေမှာ small losses လေးတွေကိုနေ့တိုင်းယူနေရမှာဒါပေမဲ့အဓိကရှုံးတဲ့ amount 80ဒီ trade ပေါက်အခု80က small loss ဖြစ်ပြီးတော့နိုင်တဲ့အခု30က big wins တွေဖြစ်အဲ့တော့မှ total trade ပေါက်အခု100ပြီးတဲ့အချိန်မှာသူတို့ဒီ profit ရဒါကိုသိဖို့လိုတယ်ကျွန်တော်ကတော့ total trading မလုပ်ဘူးဘာလို့လဲဆိုကျွန်တော်ကအဲ့လိုနေ့စဉ် trade လုပ်လိုက်ရှုံးလိုက် trade လုပ်လိုက်ရှုံးလိုက်အဲ့ဒီ mental strength ကိုကျွန်တော်မခံချင်ဘူးအဲ့ဒါကြောင့်တခြား strategy သုံးပြုဒါပေမဲ့ဒီစာအုပ်ကတော့ဒါ total trading strategy အကြောင်းเนาะဒီအခုဒီ chapter ဆိုလို့ရှိရင်ဒါကိုဆက်ပြီးတော့လေ့လာကြည့်ဖို့လိုတယ်เนาะ the total risk management dictates the stops เนาะသူတို့ရဲ့ risk management ကသူတို့ stops ဘယ်နှထားလဲဆိုတာကို trade မဝင်ရင်လည်းသိရမယ်their addition to positions and their equalizations of risk across the portfolio သူတို့က trade တစ်ခုဝင်လိုက်လို့ stop ကိုမထိပဲနဲ့သူတို့ထင်ထားတဲ့အတိုင်းဈေးတက်သွားတယ်ဆိုလို့ရှိရင်အဲ့တက်တဲ့အတိုင်းသူတို့ကလိုက်ပြီးတော့အဲ့ဒီတက်တဲ့ position ကိုလိုက်ပြီးသူတို့လိုက်ပြီးတော့ order လိုက်ထည့် for example အောက်မှာ example ပေးထားရနော်ပြီးလို့ရှိရင်သိရအောင် for example a corn futures contract သူက futures trading ဒီစာအုပ်က futures trading အကြောင်းအများဆုံးပြောတာဖြစ်တယ်အဲ့လိုကြောင့် futures ရဲ့ concept တွေအများကြီးပါတယ်နော်ဒါလေးမသိဘူးဆိုလည်းလိုက်ကြည့်လိုက်ဒါမှသိပါလိမ့်မယ် corn ပြောင်းရဲ့ contract တစ်ခုက standard contract တစ်ခုက1 cent ကို$50တန်ဖိုးရှိတယ်1 cent လေ1 cent တန်ဖိုး$50တန်ဖိုးရှိတယ်အဲ့တော့အကယ်၍အဲ့ဒီနေ့အတွက်သူ့ရဲ့ market volatility က7 cent ဖြစ်တယ်ဆိုရင်1 cent ကို$50သူ့ရဲ့ market volatility က7 cent 7 cent ဆိုဘယ်လောက်ဖြစ်မလဲဆိုတော့ at the risk of the $350ဘာလို့လဲ7 cent အမြောက်50ဆိုတော့9 5 35 $350အကယ်၍ကျွန်တော်ရှေ့က episode 7.1 မှာပြောခဲ့တယ် breakout strategy ပေါ်လာပြီဟဲ့လားဒီ20 moving average ကိုကျော်သွားပြီ breakout ဖြစ်သွားပြီလွန်ခဲ့တဲ့ရက်ပေါင်း30အတွင်းမှာအမြင့်ဆုံး high ကိုဖြစ်သွားပြီဆိုလို့ရှိရင် breakout signal တွေ့ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ 2and stop ပါထားဝယ်ပြီဆိုလို့ရှိရင်ဆိုကြပါစို့ breakout ဖြစ်သွားပြီเนาะကျွန်တော်ဝယ်ပြီဆိုလို့ရှိရင်သူ့ရဲ့ stop loss ကဘယ်မှာရှိမလဲဆိုလို့ရှိရင် 1and ကဘယ်လောက်လဲ1and က$350 2and ကဘယ်လောက်ဖြစ်မလဲ$700အဲ့ဒီမှာထားမယ်stop loss ဆိုင်နေသိပြီနော် stop loss က always ဘယ်လောက်လဲ 2n that's your 2n is always a stop loss သိပြီဒါဆိုရင် assuming a $1,000 account ဒေါ်လာ1သိန်းနဲ့ account ဆိုလို့ရှိရင်ကျွန်တော်တို့က risk ကဘယ်လောက်ယူပါ 2% ဆိုဘယ်လောက်လဲဒေါ်လာ2000เนาะအဲ့တော့ the number of contracts ငါတို့ contract ဘယ်နှခုဝယ်လို့ရတစ်ခုကိုဟိုပါပဲရှိမယ်အဲ့တော့ risk ယူမဲ့ဒေါ်လာ2000ကိုတည်ပြီးတော့ကျွန်တော်တို့ 2n နဲ့စားဘယ်လောက်လဲဒေါ်လာ2000ကိုတည်ပြီးတော့ 2n ဆို900နဲ့စားတဲ့ခါကျတော့ 2.67 contract ကိုရပြီ how much are you going to buy အနည်းယူလိုက်အမြဲတမ်း futures မှာအနည်းယူလို့ရှိရင်ကျွန်တော်တို့ကအနည်းယူတယ်ဆိုလို့ရှိရင်အောက်ကိုအမြဲဆင်းတယ်ကျွန်တော် we're going to buy round it down to the nearest whole number အဲ့ဆိုလို့ရှိရင်ကျွန်တော်တို့2 contracts ဟိုဝယ်ပါနော်ကျွန်တော်တို့ဘယ်လို contract ဘယ်နှခုဝယ်မလဲဆိုလို့ရှိရင်2 so when the breakout signal was hit they trade 2 contracts for their $100,000 account ဘယ်လိုလေးပါနော်
stop loss ဒီအမြဲတမ်း 2n ရှိရမယ် 1n ကဘယ်လောက်လဲ$350 $350 ဘာဖြစ်လို့လဲသူတို့ဒီ1 cent က$50 တန်တယ်7 cent ဆိုဘယ်လောက်တန်လဲ350တန်ဘာဖြစ်လို့7 cent လဲ n က7 cent ဖြစ်နေလို့လေ right n က7 cent ဖြစ်နေလို့350အဲ့တော့ 1n က350 2n ဆိုတော့$900ဒါ contract ဘယ်နှခုဝယ်ရမလဲ$1သိန်းကောက် 2% ဆိုတော့ risk ယူလိုက်တော့2000တီးပြီးတော့ 2n နဲ့စား 2n ကတော့ဘယ်လောက်လဲ900နဲ့စားအဲ့ဒါဆိုလို့ရှိရင်ဘယ်လောက်လဲကျွန်တော် contract number of contracts ဘယ်နှခုဝယ်ရမလဲ 2.67 ကျွန်တော်ငယ်ငယ်တော့တင်တာ 2.5 ဆိုလို့ရှိရင်3ယူရတယ် 2.9 ဆို3ယူရတယ် futures မှာအဲ့လိုမယူအပေါ်မယူအများနဲ့အောက်ကိုပဲပြန်ယူတယ်အဲ့ဒီတော့ကြောင့်2 contracts 2 con contracts ကိုကျွန်တော်တို့ဝယ်မယ် the rules make the con unit equal to a gold unit equal to a Coca-Cola unit အဲ့တော့ဘယ် market ပဲ trade လို့ con ပဲ trade လို့ gold ပဲ trade လို့ Coca-Cola ပဲ trade လို့ stock ပေါ့နော် stock ပဲ trade လို့နေရာတိုင်းမှာ 1 unit ဒီအမြဲတမ်း 2% အကုန်အတူတူပဲဘယ် market ကပိုပြီး risk များရတော့သူတို့မှမရှိဘူးကြိုက်တဲ့ market ကို trade သူတို့ရဲ့ယူတဲ့ risk ဒီအတူတူပဲနော် This was how Dennis was able to trade markets as numbers with no fundamental expertise in any of those markets. Dennis က stock အကြောင်းလည်းမသိဘူးเนาะ financial report တွေလည်းမဖတ်တယ်ဒါပေမဲ့သူ stock တွေ trade လုပ်တယ်ပြောင်းဆိုလို့ရှိရင်သူမြင်မှမြင်မှုပဲဒါပေမဲ့သူပြောင်းကို trade လုပ်တယ်ဘာဖြစ်လို့သူတို့ဒီ market တွေအကုန်လုံးကိန်းကနန်းအနေနဲ့ပဲသူတို့သတ်မှတ်ထားတယ်ကိန်းကနန်းတွေပဲသူတို့ trade လုပ်တယ်ဒီမှာ ATR เนาะ corn ကြည့်အောင် ATR value က350 2 ATR is $900အဲ့ဒီသူ account risk ကဘယ်လောက်လဲဒေါ်လာ1သိန်းကနေဒေါ်လာ1သိန်း 2% ဆိုတော့ဒေါ်လာ2000ဆိုလို့ရှိရင်ဘယ်လောက်ပေါ့2000တီးပြီး900နဲ့စားတော့ 2.67 ဆိုအနည်းယူ2 contracts ဝယ်မှာlean hawks ATI is 420 2 ATI is 840အကောင့်ရဲ့ 2% ကဒေါ်လာ3000ဆိုလို့ရှိရင်3000တီးပြီးတော့840နဲ့စား you will get ဘယ်နှခုဝယ်မလဲ3 contracts ဝယ်မယ် Japanese yen futures ကိုကျွန်တော်တို့เนาะ yen futures ကိုဝယ်မယ် ATR 925 2 ATR ဆိုလို့ရှိရင်နည်းနည်းမြောက်1500 account risk ကသူ့ရဲ့ 2% ကဘယ်လောက်လဲဆိုတော့သူ account ထဲမှာရှိတဲ့ပတ်စံ 2% ကထားပါတော့1805ဆိုရင်1805ကိုတီးပြီးတော့ဒါနဲ့စ1 contract ဝယ်10 year note တော့ bond တွေလည်း trade လုပ်တယ်เนาะဒီမှာ bonds တွေเนาะ government bonds တွေလည်း trade လုပ်တယ်10 year notes တွေเนาะATR 925 2 ATR 1050 account risk က2000ဒါဆိုလို့ရှိရင်1 contract trade low. The turtles used a 2n stop. This simply means that their primary stop or hard stop was 2 times the daily n. Daily n ကအမြဲတမ်းသိနေမှာသူတို့ရဲ့ hard stop ကဘယ်လောက်လဲအမြဲတမ်း 2n ရှိအောင်နော် For example, if there was a breakout in corn and assuming a closing price of 250, turtles quickly determined the n stops. If the n was 7 cents, 2n stop ka 14 cents. The stop would have been 14 cents behind the entry price. An entry at 250 would have a hard stop at 236. No, 236. You would exit if the stop at price is 236 was touched. No second guessing, no overthinking, follow the rules. No? Second guess မလုပ်ဘူး overthinking တွေတော့ရှောက်တွေးရရင်မလုပ်ဘူးဒါဒီ rule ပဲ stop ဒီ where ထားပါတော့250မှာ where ထားဆို stop ကဘယ်လောက်မှရှိရမယ်236မှာရှိရမယ်ဘာကြောင့်လဲ 2n က14ဖြစ်နေလို့ဒါပဲအဲ့ဒီမှာထားတာအကယ်၍ဈေးမတက်ဈေးကျသွားခဲ့သည်ရှိတော့ဟာငါ stop loss တွေဖြုတ်လိုက်မယ် no ဘာမှမလုပ်ဘူးထိတာနဲ့ထွက် market တွေကထွက်နောက်တစ် trade တစ်ခုရှာဒီတိုင်းသွား Assume you are trading Google stock and its ATI is 20. ATR. 2 ATR ဆိုဘယ်လောက်ဖြစ်မလဲ It is 40. If you lose 40 points on Google, you must exit. No? Okay. A low end value always means more contracts. No? And နည်းတယ်ဆိုတာဘာလဲ and the volatility နည်းတယ်ဆိုလို့ရှိရင်ကျွန်တော် contract များများဝယ်လို့ရနော် Jerry Parker analysis kept showing that a low end measurement at the time of entry was a good thing. Okay, ကိုကဝင်တဲ့အချိန်မှာ and volatility နည်းနေတယ်ဆိုလို့ရှိရင် is a good thing. နော်ကောင်းတယ်ဘာဖြစ်လို့လဲ I can have on a really large position and when the volatility is low. It usually means that the market has been dead for a while. နော် volatility နည်းတယ်ဆိုတာအဝယ်ရောင်းသိပ်မဖြစ်နေဘူးနော်ဈေးကွက်ထဲမှာအမဲရောင်းသိပ်ဖြစ်နေတယ်နည်းနည်းသိနေ market ကြီးသိနေတယ်ပေါ့နော်
everyone hates the market, has had a lot of losers in a row, tight consolidation ဒီလိုမျိုးကိစ္စတွေဖြစ်နိုင်နော် low volatility ဆိုတာဘာလေးပဲအဝယ်ရောင်းပိတ်မဖြစ်ဘူးလူတွေကဒီ market ထဲမှာအဝယ်ရောင်းမလုပ်ဘူးဆိုအရှိမအဝယ်ရောင်းရမ်းများပြီးတော့နော်ရှုံးခဲ့တဲ့ကြောင့်လည်းဖြစ်နိုင်တယ်ဒါမှမဟုတ် consolidation ဖြစ်နေတာလည်းဖြစ်နိုင်အဲ့လိုကြောင့်လူတွေအဝယ်ရောင်းတော့အဲ့ဒါကိုသူတို့ကြိုက်တယ်ဘာဖြစ်လဲ and then it models through those highs we get up အကယ်၍အဲ့ဒီကနေပြီး breakout တစ်ခုဖြစ်တယ်အပေါ်ပဲဖြစ်ဖြစ်အောက်ဘက်ကိုပဲဖြစ်ဖြစ် breakout ဖြစ်လို့ရှိရင်သူတို့ကြိုက်တယ်နောက်တစ်ခု unit limits it doesn't matter whether the market were futures commodities or currencies or forex or stocks ဘာ market ပဲဖြစ်ဖြစ် coin ရဲ့1 unit နဲ့တခြားရဲ့เนาะဒီမှာ1 unit of dollar 1 unit of a bond 1 unit of sugar အကုန်လုံးအတူတူပဲဆိုတာ they have the same risk coin ရဲ့1 unit ကဒေါ်လာ2000ဟိုဘက်က forex ရဲ့1 unit ကဒေါ်လာ2000အကုန်လုံးအတူတူပဲဘာမှကွာခြားသွားတာမရှိဘူး however the turtles could not trade unlimited units နော်လုံးဝဟိုအတိုင်းအတာမရှိတဲ့ units တိုင်းအမြဲတမ်း market တိုင်းမှာ trade လို့တော့မရအောင် each unit 1 unit ကဘယ်လောက်လဲ1 unit ကဘယ်လောက်လဲ is 2% of the limited finite capital ဒီမှာကျွန်တော်လည်းပြောပြမယ် and ငါပါလဲ volatility ဟုတ်တယ်မနော် vol ပဲရေးလိုက်တယ်မနော် volatility နေ့စဉ်အတက်အကျဖြစ်တဲ့ဟာ 2n ကပါလဲကျွန်တော် n ကို 1% လို့ကျွန်တော်သတ်မှတ်တယ် n ကို 1% လို့သတ်မှတ်တယ် 2n က 2% ဖြစ်မှာပေါ့နော် of account equity အဲ့ဒါကပါလဲအဲ့ဒါကမင်းရဲ့1 unit ဟုတ်သလားဒါလေးသိဖို့လိုပါ n ဆိုတာ daily market volatility n is 1% 2n is 2% ဟုတ်တယ်မလား n က 1% 2n 2% 2%ဆိုတာကျွန်တော် trade တစ်ခုဝင်လို့ရှိရင်ကျွန်တော် risk ယူမဲ့ amount is the 2% of account equity and 2% of account equity is 1 unit ဆိုပြောတာ each unit ဒီမှာနော် each unit represent ဘယ်လောက်လဲ 2% of the limited finite capital the turtle said unit guideline တော့ကြိုက်တဲ့လောက် trade လုပ်လို့မရဘူးဘာလို့ trade လုပ်လဲဆိုလို့ရှိရင် to keep them from overtrading လုပ်လို့မရအောင်နော် overtrading လုပ်လို့မရအောင် maximum limit တော့ပေးထားတယ် for example ဥပမာပြောမယ်ဆိုလို့ရှိရင် they were limited to 4 to 5 units for any one market traded market တစ်ခုထဲမှာ4 unit သို့မဟုတ်5 unit အမြင့်ဆုံးပဲ trade လုပ်လို့ဒီထက်ပို trade လုပ်လို့မရအောင်No? Thus, trading like a turtle could leave you with $1,000 portfolio which might have purchased 1 bond contract, but $1 million portfolio might have purchased 5. Okay. Example. Assume a trading account of $150,000. Dollar thing where she there. Risk at 1.5%. Dollar thing where 1.5% of dollar. Dollar 2,250. Trade the who women show the she though. Dollar 2,250 showing. No? Hard stop cover 2n stop. No, 1n is 1%, 2 is 2% for no. 2n stop. 2n ကဘယ်လောက်လဲ 1n is dollar share. 2n ဆိုတော့ dollar 1600. အဲ့တော့2250ကို d dollar 1600နဲ့စာမြင်ဘယ်လောက် contract how many contracts the number of contracts to trade is စားလိုက်တဲ့ခါကျဘယ်လောက်လဲ 1.4 အနီးယူအောက်ကိုပဲပြန်ယူ1 trade 1 contract နော် Okay နောက်တဲ့ example တစ်ခုကဒေါ်လာ2000ခွဲရှိတယ် risk က 2% ယူမယ်နော်ဒေါ်လာ2000ခွဲရဲ့ 2% ဆိုတော့ဒေါ်လာ900ဟုတ်ပြီမှန်ပြီ သူရဲ့ stop က 2n မဟုတ် 3n stop ရှိတယ်နော် 3n n ရဲ့တန်ဖိုးကဒေါ်လာ80ဆိုတော့ 3n stop ဆိုတော့ဒေါ်လာ210အော်900ကိုဒီ210နဲ့စားဘယ်လောက်ဖြစ်မလဲ 2.38 သူအနည်းယူလိုက်2 contracts trade လုပ်ရမှာနော်လွယ်တယ်နော်ဒါတင်ချာနီးနဲ့ risk management ကဒါတင်ချာနီးတွေအများကြီးပို့ပါတယ်ဒီမှာ turtles fantastic positive expectancy or edge this process protected open profits but not to the extent that it would jeopardize catching a very big trend နောက်ဒီမှာ pyramiding ဆိုတာနော်ဒီမှာ turtle yeah risk management တွေက technique တစ်ခုပါဆို pyramiding လို့ခေါ်တယ်နော် pyramid လုပ်တယ်ဆိုတာဘာလုပ်တာလဲသူ
adding to the winners အကယ်၍ကိုက trade မှာဝယ်ထားတာဟာ market က one and move လုပ်သွားပြီဆိုလို့ရှိရင်နောက်ထပ်ထပ်ဝယ် one and move လုပ်တော့နောက်ထပ်ထပ်ဝယ်မယ်အောက်က stop loss ကိုလည်းလိုက်ပြီးတော့အပေါ်ကိုလိုက်ရွှေ့လာကျွန်တော်တို့အဲ့ဒါမလုပ်ဘူးဒါပေမဲ့ဒီမှာစာအုပ်ဖတ်ပြမယ်ပြီးအဲ့အပိုင်းရှင်းပြတဲ့ဗီဒီယိုလေးတစ်ခုကျွန်တော်ပြနားလည်တယ်နော်ဒီမှာဝယ်ထားတယ်အခုမှဝင်လိုက်ပြီ stop loss က 280R ဘယ်လိုမှရှိတယ် market ကဈေးတက်သွားလို့ရှိရင်အဲ့နေရာမှာ order ထည့်မယ်ဝယ်မယ်ထပ်ဝယ်မယ်ပြီးရင် stop loss ကိုအပေါ်လိုက်ရွှေ့မယ် market ကဈေးနည်းနည်း1 and နောက်တက်သွားပြီဆိုလို့ရှိရင်ထပ်ဝယ်မယ် stop loss ကိုလိုက်ရွှေ့မယ်အဲ့တော့ adding to the winners အကယ်မှန်တဲ့ဟာတွေကို adding to the winners เนาะ okay ကိုကမှန်တယ်ဆိုလို့ရှိရင်မှန်တဲ့အပိုင်းကိုလိုက်ပြီးနောက်ကနေလိုက်ပြီး order တွေထပ်ပြီးတော့ထည့်တာဟုတ်အဲ့ဒီ strategy မျိုး pyramiding လို့ခေါ်တယ်ဒါဘယ်အောက်မှာလဲဆိုတော့ risk management အောက်မှာကြည့်ကြအောင်example တစ်ခါတည်းကြည့်မယ်เนาะ first unit ပထမအခုမှစဝင်ပေါ့နော် starting account size ကဘယ်လောက်လဲဒေါ်လာ9000နဲ့စကျွန်တော်တို့ရဲ့ risk ဒီ 2% အဲ့ဒီအတွက်ကြောင့်ဒေါ်လာ1000 9000ရဲ့ 2% is ဒေါ်လာ1000 long signal generated in live cattle at 74 84ဈေးတန်း84မှာဝယ်ရမယ်ဆိုတော့ long signal စပြီးပေါ်ပြီးကျွန်တော်ဝယ်ရမယ် one and value ကဘယ်လောက်လဲဆိုလို့ရှိရင် 0.8 1 point move live cattle မှာ 1 point move float တိုင်းဒေါ်လာ400တက်ဟုတ်ပြီနော် so the dollar value of 1 and ကဘယ်လောက်လဲမြောက်လိုက်လေဒါနဲ့ 0.8 နဲ့400နဲ့မြောက်တော့320 1 and က 0.8 2 and is 1.6 ဒါပေမဲ့သူ့ရဲ့ dollar value ကဘယ်လောက်ဖြစ်မလဲသူ့ရဲ့နှစ်ဆပေါ့ဟုတ်နော်320မြောက်နေတော့640အရင်မရှုပ်နဲ့နော်ရှင်းရှင်းလေးပဲနော် live cattle ရဲ့ long signal ဘယ်မှာဝယ်လို့ဆို940မှာဝယ်ပါခဏခဏ 1 and က 0.8 ရှိတယ်ဒါပေမဲ့1 point move float တိုင်းလုပ်တိုင်းဒေါ်လာ400တက်တယ်အဲ့တော့ 0.8 နဲ့400နဲ့မြောက်တော့320အဲ့ဒါ 1 and in dollar value အဲ့တော့2 and in dollar value က640 okay 2 and dollar value 640ကျွန်တော်တို့သိပြီကျွန်တော်တို့ risk ကဒေါ်လာ1000ဟုတ်တယ်နော်အဲ့တော့ contract ဘယ်လောက်ပို့ရမလဲ number of contracts ဘယ်လောက်ဖြစ်မလဲ1000တီးပြီးတော့640နဲ့စာ 1.56 အနီးယူတဲ့အခါကျတော့1ဟုတ်ပြီ number of contracts ဘယ်လောက်ပို့ဝယ်မလဲ1 contract ဝယ်မှာနော်1 contract ဝယ်မှာဝယ်လိုက်ပြီ2 and stop မှာထားမယ်အောက်မှာ2 and stop loss တော့ဘယ်လောက်လဲအောက်မှာ2 and stop ရှိပြီနော်ဟုတ်ပြီဒါပေမဲ့အခုတွေကတွက်ထားတာအကယ်၍ next position တစ်ခုကဘယ်ချိန်မှာထွက်ဝင်မလဲဆိုတော့ at the next position at 1 and ဈေးက1 and ထပ်တက်သွားပြီဆိုရင်ကျွန်တော်တို့ next position ထပ်ဝင်မယ်1 and ကဘယ်ချိန်မှာထပ်တက်မှာလဲဆိုတော့အခုရောက်နေတာက74 next position 1 and ကဘယ်လောက်လဲ1 and က 0.8 ဟုတ်တယ်မလားအဲ့တော့ 0.8 ထပ်ပေါင်းတော့ဘယ်လောက်လဲ next position ဆိုတာပါလဲ74.8 ရောက်လို့ရှိရင်ကျွန်တော်တို့ထပ်ပြီးတော့ order ထပ်တင်မယ် add လုပ်မှာပေါ့ order ထပ်တင်မယ်ထပ်ဝင်မယ်အဲ့ဒီအခါကြာလို့ရှိရင်နော်74.8 ကျရင်ကျွန်တော်ထပ်ဝင်ဒါပေမဲ့အခုလောလောဆယ်ကဘယ်လောက်လဲ84မှာကျွန်တော်တို့ဝယ်ထားတာအဲ့တော့ 2n ကဘယ်လောက်လဲ 2n is 1.6 အဲ့ဒီအခုလောလောဆယ် stop loss ကဘယ်နားမှာရှိမလဲ74တဲ့က 1.6 ကိုနှုတ် 72.4 မှာကျွန်တော် stop loss ထားတာရမယ်နော်အဲ့အတွက်ကြောင့် unit ဘယ်နှခုဝယ်ထားလဲတစ်ခုဈေးဘယ်လောက်ဈေးထဲမှာဝင်ထားလဲ74မှာဝင်ထား1 unit နော် number of contracts 1 stop ကဘယ်လောက်လဲ72.4ဒီမှာ72.4 profit ရောခဏလေးထားလိုက် okay now ခဏနေတော့နောက်တစ်ရက်နေတဲ့အခါကျတော့အဲ့မှာကိုကဝယ်လိုက်တဲ့ဟာကဈေးကွက်ကဈေးတက် move ဖြစ်သွားပြီဈေးတက်သွားပြီဘယ်လောက်တက်သွားပြီလဲ
1 and တက်သွားပြီအဲ့ဒီအတွက်ကြောင့် account size ကဒေါ်လာ9000နဲ့ဘယ်လောက်ဖြစ်သွားပြီလဲ9000နဲ့320ဖြစ်သွားပြီဘယ်လောက်တက်သွားလဲ unit 1 gain of 320ဟုတ်လား1 unit gain of 320 1 and နော်1 and တက်သွားပြီသူရဲ့ဒေါ်လာ value က320လी320တက်သွားပြီအဲ့ခါကျတော့9000နဲ့320ကို account ထဲမှာရှိသွားပြီထွက်မလားမထွက်သေးဘူးဘာလို့လဲ1 and ဈေးတက်သွားတဲ့အတွက်ကြောင့်အဲ့ဒီ position ကိုထောက်ဝယ်မယ် risk ကဘယ်လောက်လဲ 2% ပဲ 2% ပဲ 2% ပဲအဲ့တော့အခုကဘယ်လောက်ရဲ့ 2% ဖြစ်သွားလဲ9320ရဲ့ 2% ဖြစ်သွားပြီ okay 9320 2% 1006 $1,600 နဲ့ပြား40 second position ထပ်ဝယ်တော့မယ်ဘယ်လောက်မှဝယ်မှာလဲ 74.8 ပါမသိလို့ရှိရင်အပေါ်မှာပြန်ကြည့်နော် 74.8 မှာ second position ဝယ်မယ်1 and value ကိုတွက်ကြည့်လိုက်အဲ့အချိန်မှာတွက်ကြည့်လိုက်ဘယ်လောက်လဲ 0.8 or 320 2 and value က 1.6 or dollar value ဆိုရင်640အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ contract ဘယ်နှခုထပ်ထည့်မလဲဆိုလို့ရှိရင်ကိုယူမဲ့ risk က1006.43ကို T 2 and နဲ့စာ2 and 640နဲ့စာ 1.57 အနီးယူတဲ့အခါကျတော့1 contract ထပ်ထည့်မယ်အဲကျွန်တော်တို့ရဲ့ stop ကဘယ်လောက်ဖြစ်သွားပြီခဏလေးနော် stop ကြောင့်မပြောခင်အဲ့တော့ 74.8 ကအခုထပ်ဝယ်ထားတာ next position ထပ်ဝယ်မှာဘယ်တော့မှဝယ်မလဲ plus 1 and ထပ်ဖြစ်အောင် and ကဘယ်လောက်လဲ 0.8 အဲ့အတွက်ကြောင့် 74.8 plus 0.8 next position အကယ်၍ဈေးအခု 84.8 ကနေ 85.6 ကိုရောက်လို့ရှိရင်နောက်ထပ် order ထပ်ထည့်မယ်နောက်ထပ် order ထပ်ထည့်မယ်ဒါပေမဲ့အခုအပေါ်မှာရှိတဲ့ stop ထက် stop ထားတယ်အဲ့ stop ကိုကျွန်တော်တို့ရွှေ့တော့မယ်ဘာဖြစ်လို့လဲအခုဝင်ထားတဲ့ position ကဘယ်လောက်လဲအပေါ်မှာဝင်ထားတာဘယ်လောက်ဘယ်မှာဝင်ထားလဲ74မှာဝင်ထားတာဒါပေမဲ့အခုဝင်ထားတာဘယ်လောက်လဲ74.8 ကိုရောက်သွားပြီအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဒီ stop loss ကိုအပေါ်ကဈေးတက်သွားတဲ့ stop loss ကိုအောက်ကနေလိုက်ရွှေ့မယ်ဘယ်လောက်ရွှေ့မလဲ 2n ပဲအဲ့တော့ 74.8 အခုဝယ်လိုက်တဲ့ဈေး 74.8 minus 2n 1.6 တော့ကျွန်တော် stop loss က 73.2 ကိုရောက်သွားပြီအရင်တော့ဘယ်လောက်လဲကျွန်တော် stop loss ကဘယ်လောက်လဲ 72.4 ကနေအရင်တော့ 72.4 ကနေဈေးတက်သွားတဲ့အခါကျတော့ stop loss ကိုလိုက်ရွှေ့တာ 73.2 ကိုရောက်သွားပြီ okay အဲ့မှာတရက်နေ့လောက်ဆက်ဆောင်လိုက်တဲ့အချိန်မှာဈေးကထပ်တက်သွားတယ်ဆိုကြပါစို့ကျွန်တော်တို့ account ဒီ9320ကနေပြီးတော့9960ဖြစ်သွားပြီကျွန်တော်တို့ account အဲ့တော့1 and ထပ်တက်သွားပြီ1 and ထပ်တက်သွားပြီအဲ့ဒါဆိုကျွန်တော်တို့ဘယ်လောက်ရဲ့ risk ကိုယူမလဲကျွန်တော်တို့ account ထဲမှာပတ်စံဘယ်လောက်ရှိနေလဲအမြဲတမ်းသိနေရမှာဟုတ်ပြီနော်အရှိက episode တွေမှာပြောခဲ့ account ထဲမှာပတ်စံဘယ်လောက်ရှိလဲ account ထဲမှာပတ်စံဘယ်လောက်ရှိလဲ account ထဲမှာလောလောဆယ်ပတ်စံဘယ်လောက်ရှိနေလဲ9960အဲ့ဒါရဲ့ 2% ကိုကျွန်တော်တို့ risk လုပ်မယ် 2% ဆိုတော့1019.2 third position add လုပ်လို့ပဲဘာဖြစ်လို့လဲဆိုဈေးထပ်တက်သွားတော့အတွက်ကြောင့်ဘယ်လောက်မှာ add လုပ်မှာလဲဆို 75.6 မှာ add လုပ်မှာအပေါ်မှာပြောခဲ့တယ်လေဟုတ်လား75.6 ရောက်ရင် add လုပ်မယ်ဆိုပြီးတော့အပေါ်ပြောခဲ့တယ် 75.6 ကိုဈေးကတက်သွားပြီတက်သွားလို့ရှိရင်ဘယ်မှာ add လုပ်လို့ 75.6 မှာ add လုပ်အဲ့ဒီအချိန်မှာကျွန်တော်တို့ရဲ့ end value ကနေ့စဉ်အများနဲ့ပြောင်းလဲနေတာ market volatility ကအများနဲ့တမန်နဲ့ဟုတ်တယ်မလားနေ့စဉ်နဲ့အများ volatility ကအများပြောင်းလဲနေအဲ့ဒီနေ့မှာသွားကြည့်တော့ end ရဲ့ value ကဘယ်လောက်ပဲရှိလဲဆိုတော့ 0.7 ပဲရှိတယ် or dollar တမိုးနဲ့ကြည့်လို့ရှိရင်$280 2n ဆိုလို့ရှိရင် $1.4 တမိုးနဲ့ကြည့်ရင်$560အဲ့တော့ကျွန်တော်တို့ contract size ကိုကျွန်တော်ပြန်ညှိတော့မယ်2019ဒီ 2n 560နဲ့စာ 1.82 ရအနီးယူ1အဲ့ဒါဆိုလို့ရှိရင်နောက်ခုလောလောဆယ် 85.6 မှာဝယ်မယ်နောက်ထပ်ဘယ်လောက်ကြာရင်ဝယ်မှာလဲဒီနေ့ n ဘယ်လောက်လဲ 0.7 အဲ့တော့ 85.6 ကို 0.7 ပေါင်း 76.3 မှာကျွန်တော်တို့ထပ်ဝယ်မယ်အခုတော့မဝယ်ရသေးဘူးဒါပေမဲ့ကျွန်တော်ဘာလုပ်အောင်မလဲ stop loss ကိုလိုက်ရွှေ့ရမယ်အရင်တော့ stop loss ကအောက်မှာရှိတယ်အခုဈေးကတက်သွားပြီလေ 85.6 ကိုတက်သွားပြီဆိုတော့ 85.6 minus 2n နေရာမှာကျွန်တော်ထား85.6 minus 2n ကဘယ်လောက်လဲ 2n က 1.4 85.6 minus 1.4 ဆိုတော့ဘယ်လောက်ကိုရွှေ့မလဲ stop loss ကို 74.2 ကိုရွှေ့မယ်အရင်တော့ဘယ်လောက်လဲကျွန်တော်တို့ရဲ့ stop ကဘယ်လောက်လဲ 73.2 အခုဘယ်လောက်ကိုရွှေ့ရပြီလဲ 74.2 ကိုရွှေ့အဲ့ဒါဘာလို့လဲဆိုတော့ winners okay ဝယ်လိုက်တယ်ဈေးတက်သွားလို့1 and တက်တိုင်းကျွန်တော်တို့ထပ်ဝယ်မယ် stop loss ကိုလိုက်ရွှေ့မယ်
1 and တက်တိုင်းထပ်ဝယ်မယ် stop loss ကိုလိုက်ရွှေ့မယ်ဘယ်လောက်ဖို့ဝယ်ရမလဲဆိုတော့လည်းပါပြီးသား stop loss ဘယ်လောက်ထိလိုက်ရွှေ့ရမှာလဲဆိုတာလည်းဒီမှာသူအသေးစိတ်ပြောပြထားပြီးသားเนาะဒါ futures trading မဟုတ်လို့ futures trading ကိုသူကဒီမှာစာနဲ့ပေနဲ့သေချာရှင်းပြတော့နည်းနည်းလေးရှုပ်တယ်ထင်တယ်ထပ်ခါတည်းကြည့်လိုက်ရင်လွယ်သွားပါလိမ့်မယ်เนาะကျွန်တော်တို့ဘယ်လိုပြော engineer တယောက်ဖြစ်ဖို့ဒါမှမဟုတ်ဘွဲ့လေးတစ်ခုရဖို့တော့မနည်းနည်းလေးအနည်းဆုံး2နှစ်လောက်တက်ဟုတ်တယ်မ engineer ထားပါအောင်ပုံမှန်ဘွဲ့လေးအဝေးတင်လေးတစ်ခုဘွဲ့ရဖို့တော့အနည်းဆုံး2နှစ်လောက်တက်ဟုတ်တယ်မလားအခုဒါဒီဗီဒီယိုလောက်တာ35မိနစ်ပဲရှိသေးတယ်ဒီ35မိနစ်အတွင်းမှာဒေါ်လာ1600ကိုဒေါ်လာ3တန်းကျော်ဒေါ်လာတန်းကိုရာနဲ့ချီပြီးရှာနိုင်တဲ့အရေးရှိတစ်ခုကိုရဖို့35မိနစ်နဲ့ရမယ်လို့ထင်လားမရနိုင်ဘူးเนาะအဲ့တော့ကြောင့်ထက်ခါတည်းလေးကြည့်ဖို့လိုမယ်ကိုအမြဲတမ်း sub learning လုပ်ဖို့လိုတယ်เนาะလူတွေထင်တာကတော့ဒီဗီဒီယိုလေးကြည့်ပြီးတော့လည်းဘက်က trade လုပ်လို့ရမရပါဘူးเนาะကျွန်တော်အဝေးတင်တက်ကတူလေးပြီးဖို့တော့မှအချိန်နေရင်းရနှစ်နဲ့ချီပြီးရင်းရဟုတ်တယ်မလားဒေါ်လာထောင်ကနန်းကနေဒေါ်လာတန်းကိုရာနဲ့ချီပြီးလုပ်နေတဲ့ပညာတစ်ခုကို35မိနစ်အတွင်းเนาะဘယ်လိုမှမရနိုင်ဘူးเนาะအဲ့ဒီ mindset လေးတော့ခေါင်းထဲထည့်ထားဒါပေမဲ့အရင်မခတ်ပါဘူးလွယ်ကူပါလေเนาะဒီနည်းတစ်နည်းလည်းရှိတာမဟုတ်ပါဘူးเนาะဒီနည်းတစ်နည်းလည်းရှိတယ်ကျွန်တော်ကတော့ဒီနည်းကိုမသုံးဒီစာအုပ်ကိုပြန်ဖတ်နေတဲ့အတွက်ကြောင့်သူတို့လုပ်တဲ့နည်းကိုကျွန်တော်ပြောပြတာเนาะ addition to fourth unit okay ခုန value ကဘယ်လောက်လဲဒေါ်လာ9960ကဈေးဆက်တက်သွားပြီเนาะဒေါ်လာ9100ဖြစ်သွားပြီ9100ရဲ့ 2% risk ယူမယ်ဒီလောက်ဖြစ်မယ် fourth unit added at 76.3 1 and ကကြည့်လိုက်တဲ့အချိန်မှာ 0.7 280 2 and က 1.4 နဲ့ပြောင်းတယ်960အဲ့တော့ contract ဘယ်နှခုဝယ်မလဲ1036ကိုဒီ960နဲ့စာ 1.85 and rounded is going to be one contract ဒါ futures trading ကျွန်တော် futures trading မလုပ်ပါဘူးเนาะကျွန်တော် forex trading လုပ်တယ်ဒါ futures မလို့ဒီလိုကဏ္ဍတွေအရင်ရှုပ်တယ်ဘာပြောလေ့လာလို့ရတာပေါ့เนาะ add another unit of 1 and เนาะအဲ့တော့ 76.3 ကို1 and ထပ်ပေါင်းဘယ်ချိန်မှာပေါင်းလဲ77 stop loss ကိုလိုက်ရွှေ့မယ်အခုဝယ်လက်ဈေးက86.3 stop loss က -2 and ဆိုတော့ stop loss မှာထားမယ်74.9အခုနောက်ဘယ်လောက်လဲ74.2အခု stop loss က74.9ကိုရောက်သွားပြီအဲ့တော့ဈေးတက်တာနဲ့ stop loss လေးကိုလည်းလိုက်ရွှေ့ဈေးတက်သွားရင်ထပ်ဝယ် stop loss လေးကိုလည်းလိုက်ရွှေ့ဈေးတက်သွားရင်ထပ်ဝယ် stop loss လေးကိုလည်းလိုက်ရွှေ့ဒီလိုမျိုးလုပ်သွားတယ် and addition of fifth and final unit is now ဘယ်လောက်လဲ52920ထုံးလေး၎င်းမယ် 2% သူ့ရဲ့ 2% ဒီလောက်ဖြစ်သွားမယ် fourth unit ကဘယ်လောက်မှထည့်လိုက်77မှာထည့်လိုက်တယ်เนาะ77မှာထည့်လိုက်ပြီးနောက်ထပ်ထောက်ဝယ်1 and value increase เนาะအရင်တော့ 0.7 ပဲရှိတယ် volatility အမြဲပြောင်းလဲနေတယ် and က 0. အရင်တော့ 0.7 အခု 0.85 340ဖြစ်တယ် 2 and ဆိုတော့ 1.7 680ဖြစ်မယ် contract size ကြည့်ရမယ်1058ကိုဒီ680နဲ့စာ 1.55 rounded ဘယ်လောက်လဲ1 contract ဝယ်မယ်အဲ့တော့ stop loss ဘယ်နာထားမလဲအခုဝင်တဲ့ဈေး -2 and ဒီလောက်ဖြစ်သွားเนาะအဲ့ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင် order တစ်ခုနဲ့ profit ကဘယ်လို1200 880 960 280 89မှာဝယ်ပြီးတဲ့အချိန်မှာသူတို့အဲ့ဒီဈေးမှာသူ profit မရအောင်ဆိုကြပါစို့အဲ့ဆိုလို့ရှိရင်သူဒီ trade တစ်ခုလည်းရနေပြီးတော့ trade တစ်ခုလည်း order တွေစက်တက်ကျတယ်သူရဲ့ profit ဘယ်လောက်ရလဲဒေါ်လာ2920ရเนาะtotal stops were adjusted to break even with each one and market book အဲ့တော့ maximum မရှိဘူးလားအမြဲတမ်းဈေးတက်တယ်အမြဲတမ်း1 and အမြဲတမ်း like ထည့်နေရမှာတော့မဟုတ်ဘူး maximum 4 and ထိ like ထည့်လို့ရဒါပထမဆုံးဝင်တဲ့ order နောက်ထပ်4ခုထပ်ထည့်ဆိုတော့1 2 3 4 maximum 4 and ထိ like ထည့်မယ်4 and ပြီးလို့ရှိရင်သူဈေးပဲတက်တဲ့ဈေးပဲတက်တဲ့ဈေးပဲကြဘေးလိုက်ပဲ circle ပဲသွားဘာမှထပ်မထည့်တော့ဒါသူတို့ရဲ့ rules သူတို့ပြောထားတဲ့ rules ပေါ့နော်ဒီမှာဆိုလို့ရှိရင် position exit ဒါခုနက84မှာဝင်ထားတဲ့ဟာသူ့ရဲ့ stop ကဒီမှာရှိတယ်ဒါပေမဲ့မထီဘူးဈေးတက်သွားတယ်သူ profit ဘယ်လောက်ရလဲဒီလောက်ရတယ်နောက်ထပ်ထပ်ဝယ်တယ် profit ဘယ်လောက်ရလဲဒီလောက်နောက်ထပ်ထပ်ဝယ်နောက်ထပ်ဝယ်နောက်ထပ် total 5တခုမှာသူတို့ရဲ့ position တခုမှာတကယ် winning trend တခုသာရမယ်ဆိုလို့ရှိရင်သူတို့က profit အများကြီးရတယ်ဒါပေမဲ့အဲ့ဒီ trend ရဖို့အကြာကြီးစောင့်ရတယ် small losses တွေအများကြီးယူနေရနော်ဒီဟာလေးကိုပြောပြထားတာ risk of ruin will you live or die risk of ruin ကဘာပြောလဲဆို aggressive pyramiding of more and more units is a downside အများကြီးကောင်းတာမဟုတ်နော်ဟိုဈေးတက်တိုင်းလိုက်ဝယ်ဈေးတက်တိုင်းလိုက်ဝယ်က risk ရှိတယ်
is a downside เนาะအမြဲတမ်းဒီ level ဒီတိုင်းဆက်ပြီးတော့သွားနေလို့မရဘူး if no big trend materialize a big trend ကြီးတစ်ခုမဟုတ်ဘူးဆိုလို့ရှိရင်သူကဘာဖြစ်နိုင်လဲဆိုတော့ small losses လေးတွေကအများကြီးပေါင်းသွားနိုင်တယ် would eat away even faster than the turtle's limited capital they cut back the unit sizes dramatically when the market turned around. Their preventive behavior of reducing units increase the likelihood of a quick recovery, getting back to making big money again. The turtles could be down 11 months and 1 week into the year, and then in the last 3 weeks of the year can go from being down 30 to 40% of up to 150%. No, look at the month-to-month data from 1984, 1988. See appendix. When the market kicked in, it was a wild ride. No, the show really is the Sanalama, Sadala, Guela, Antigua, show me now so, Janet, Lab, Davanapali, Atuema. A share showing a colo, Piambiro, recover Pibiro. No, it was down 30%, 40% on the Biro, plus 150% Piet Care Buddha, she get Buddha's pure. Account did not want the turtles to worry about linear decreases in the account. No? Linear decrease ko show small losses rules strategy follow the slightest exponential curve of a big trend would eventually surpass the steepest linear curve they saw while losing your discipline money management money management call risk management patience were the only ways it would work နောက်ဆုံးအနေနဲ့ကျွန်တော်ဒီ turtle trading ဒီ chapter ကကျွန်တော်ပြီးတော့ပြီးသွားပြီဒါပေမဲ့ဟိုနေ့ကကျွန်တော် YouTube မှာ video လေးတစ်ခုကျွန်တော်တွေ့တယ် how to trade turtle trading ဆိုတာဗမာတယောက်ပဲရှင်းပြထားတဲ့ဟာလေးအဲ့ဒါလေးကိုကျွန်တော်ဒီကနေပြောကျွန်တော်ပြဒီမှာကြည့်တော့ရိုက်ရှာမှာ YouTube မှာ how to trade turtle trading system SFK လို့ရိုက်လိုက်လို့ရှိရင်ဒီ video လေးတစ်ခုပေါ်လာလိမ့်မယ်နော်9000မှဘာညာဆိုပြီးတော့ဒီအကိုလားညီလားတော့မသိဘူးသူကဒါ2 years ago နော်2 years ago တည်းကဒီ turtle trading system ကိုဒီမှာ online မှာဒီမှာ blah blah 16မိနစ်18မိနစ်လောက်ရှိတယ်အဲ့မှာသူတေချာရှင်းပြထားတယ်နော်ဘာမှုဘာ ATR ကိုဘယ်လိုသုံးလဲဈေးဘယ်လောက်မှာဝယ်စသည်ပြီးသူရှင်းပြထားတယ်အဲ့တော့ဒီ video မကြည့်ခင်အခုဒီကျွန်တော်အခုနရှင်းပြထားတဲ့ဟာတွေကိုအရင်ဖတ်ပြီးနားလည်သွားမှာဒီ video ကိုသွားကြည့်လိုက်မယ်ဆိုလို့ရှိရင်ပိုပြီးအဆင်ပြေပါလေဒီ SFP ကိုကျွန်တော်သိတော့မသိပါဘူးเนาะကျွန်တော်လည်းမနေ့တနေ့မှာတွေ့တော့ဒီ video လေးကပို့ပြီးတော့ကျွန်တော်ရှင်းပြတယ်ပို့ပြီးကောင်းမယ်ထင်လို့ဒီကနေပြီးကျွန်တော်ညွှန်ပေးလိုက်တာသွားပြီးကြည့်လို့ရတယ်အကယ်၍ကြည့်ပြီးသွားပြီအားလုံးနောက်ထပ် video တွေကိုဆက်ပြီးတော့လေ့လာဖို့ရှိသေးတယ်ဆိုလို့ရှိရင်ကျွန်တော် comment မှာ yes လို့ရေးပေးခဲ့ပါအပတ်မကြည့်ဘူးဆိုလို့ရှိရင်ကျွန်တော် channel လေးကို subscribe လုပ်ပေးခဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်